လူမြညာနဲ့မှာပါတဲ့အညညာလောကကြီးကပြင်ပအစင်မှန်လောကနဲ့ထပ်တူပြုတ်ပြီးတော့ဒီလိုဥပဒေတော်တွေကရာဆွဲလို့ဖြစ်နိုင်တဲ့အကြောင်းအရင်ကကြပြားစရာမောင်ဆောင်ခအမှုမှာစက်တွေပုံမှန်66ကားကြီးအပြင်ပုံမှန်900ကားခွေးနဲ့ပါထပ်မံတရားဆွဲဆိုခဲ့ပေမဲ့အခုတော့ပုံမှန်900ကားခွေးကိုပြန်ဖြုတ်ချလိုက်ပါပြီ။လာမယ့်အပတ်ရုံးချိန်မှာအပိတ်သက်ရှောက်လွှဲချက်တွေတင်ပြီးအမှုပြတ်သွားဖို့လည်းမျှော
အနုပညာဟာပြင်ပအရာတွေနဲ့ဓာတ်ရိုက်ဆက်ဆက်လို့မရတဲ့အကြောင်းနဲ့အနုပညာကနေတရားတစ်ပေါင်ဖြစ်လာစရာမရှိဘူးလို့ဆိုပါတယ်ဒီနေ့ကမောင်ဆောင်ကရေးခဲ့တဲ့ပုံရိပ်ဟာကဗျာအနုပညာဖြစ်တဲ့အကြောင်းအနုပညာနဲ့မှပါတဲ့အနည်းကလောကကြီးကပြင်ပအစင်မှန်လောကနဲ့ထပ်တူပြုတ်ပြီးတော့ဒီလိုဥပဒေတဘောတရားတရားဆွဲလို့ဖြစ်နိုင်တဲ့အကြောင်းဒါကိုအဓိကကျွန်တော်အထွတ်ဆိုတယ်ဒီထဲမှာရည်ညွှန်းထားတဲ့စကားလုံးတွေဟာပြင်ပလောကကြီးကိုမရည်ညွှန်းပါဘူးဆိုတော့ကျွန်တော်ထွက်ဆိုပေးတာပါမြန်မာပြည်မှာ Facebook သုံးဆွေးရင်နိုင်ငံအကြီးအကဲတွေကိုပမာမခန့်လောက်တဲ့စော်ကားတယ်ဆိုပြီး Patrick ခွန်ကြာလီနဲ့ချစ်သမီးလိုလူသိများတဲ့ချောဆန်နီထွန်းတို့ရဲ့အမှုတွေလည်းရှိခဲ့ပါတယ်။အရင်ကစက်သွယ်ရေးပုံမှန်66ဂါကြီးနဲ့တရားစွဲခံခဲ့ရတဲ့သူတွေဟာအမိန့်ချတဲ့အခါထောင်6လကြားခံခဲ့ရပေမဲ့မောင်ဆောင်ခါရဲ့အမှုကတော့စစ်ဆေးမှုအချိန်6လကျော်တာတောင်မပြီးပြတ်သေးပဲကြံ့ကြာမှုတွေရှိနေတာလည်းဖြစ်ပါတယ်။ရှိမှချထားတဲ့6ယောက်ကကြီးနဲ့ပတ်သက်တဲ့လူတွေအားလုံးကပေါ့နော်ဟိုအကုန်လုံးက6လရင်းပြီးရယ်အဲ6လနဲ့ပဲအပြင်ရောက်ပေါ့အခုကျကျွန်တော်ကြတော့6လကျော်တဲ့အထိတရားရှင်ရေးစနစ်မှာနောက်နေ့ကြံ့ကြာမှုတွေရှိနေသေးတယ်ဆိုတော့ပြန်လာကမတရားခံရတဲ့လူတယောက်တရားရုံးမှာကြံ့ကြာနေရဆိုရင်အဲ့ဒါကဘာတွေကြောင့်လဲဆိုတာမျိုးကိုအထက်ကနေစီစစ်ပြီးတော့ဒီဟာကိုမင်းမြန်သွားဖို့မင်းမြန်ပြီးအောင်လုပ်ဖို့အတွက်အခုအစ်စ်ပြောင်းလဲလာတဲ့အစိုးရအစ်စ်ရှိမယ်အဲပြီးရင်ကျွန်တော်တို့ဒီဖလစ်တော်အစ်စ်ကနေပြီးတော့ဒီဟာကိုထိန်းချုပ်မှုတာဝန်ရှိပါတယ်ဆိုတော့လူ့ဘက်ကလည်းလူရတာတွေလည်းပါလိမ့်မယ်လို့ကျွန်တော်ယူဆတယ်ဒီလက်ရှိအခြေအနေအရဒီတရားသူကြီးအစ်စ်လည်းမပြောင်းပါဘူးနော်တို့တွေရဲ့အခြေအနေမှာပေါ့နော်ဟိုအစိုးရတက်ပြောင်းတော့လေအရင်တော့အကျင့်စုအကျင့်နေပေါ့နော်ဆရာပြောလို့ဒီနိုင်ငံရေးမှာဆိုရင်ချိန်ဆွဲမယ်အဲပေါ့နော်ရလောက်ထိန်းချုပ်ထားမယ်ဆိုတဲ့အမြင်တွေရှိတယ်အဲနောက်တစ်ခါကျတော့ဟိုပေါ့သူရဲ့အခြေအနေမှာဒီစိတ်တဲ့တဲ့မှာအရင်ကအမှုအကျင့်တွေမပြောက်သေးဘူးလို့ကျွန်တော်မြင်တယ်ပေါ့